ရုရှားနိုင်ငံကောကေဆက်မြောက်ပိုင်းဒေသအကြောင်းတစ်ခုကိုလွန်ခဲ့တဲ့17နှစ်ကလက်နက်ကင်ဖွဲ့ဖွဲ့ပြန်ပြီးဆွဲခဲ့ပြီးတိုက်ခိုက်မှုအတွင်းကလေးငယ်186ယောက်အပါအဝင်လူပေါင်း330ကျော်သေဆုံးခဲ့တဲ့အောက်မေ့ဖွဲ့အဖြစ်ပြက်ကိုတော့မနေ့ကကျင်းပပါတယ်။ဘယ်လ်ဆန်ဒေသမြောက်ပိုင်းအော့စတီးယားမြို့မှာဖြစ်ပွားခဲ့တဲ့2004ခုနှစ်စက်တင်ဘာလ1ရက်နေ့မှာစတင်ခဲ့တဲ့ဒီ3ရက်ကြာကြောင်းတွင်ပြန်ပြီးဆွဲတိုက်ခိုက်ခဲ့ရမှုဟာရုရှားနိုင်ငံသမိုင်းမှာတော့အဆိုးအဝါဆုံးကြုံတွေ့ခဲ့ရတဲ့အကြမ်းဖက်တိုက်ခိုက်မှုကြီးပါ။သတင်းထုတ် Mike Richman ရဲ့သတင်းလွှာကိုတော့ရှားပေါင်ကတင်ပြပါမယ်ရှင်။ဒီဆုံးခဲ့တဲ့ចောင်းသူចောင်းသားတွေရဲ့ပုံတွေမူလတန်းចောင်းနှံ့ရင်မှာကတ်ထားသလိုတခါကជីစံရာတွေနဲ့ပျက်စီးခဲ့တဲ့အာကစားခမ်းမတွေမှာလည်းအမတ်တရအောက်မေ့ပွဲပန်းစည်းတွေချခဲ့ကြပါတယ်။ဒီဆုံးခဲ့သူ334ယောက်တွေရည်စုထားတဲ့မိုးပြန်ပူပေါင်း334လုံးကိုကောင်းငင်မှာလွှတ်ရင်းဆူတောင်းခဲ့ကြတာပါ။ပြန်ပေးဆွဲမှုနဲ့တည်ဆုံးခဲ့မှုမှာတာဝန်ရှိသူတွေကိုဥပဒေနဲ့အညီအရေးယူသင့်တယ်ဆိုပြီးလူအတော်များများပြောဆိုနေကြဆဲဖြစ်ပါတယ်မွေဆိုင်မစေဗလာဒီရဇဝမှုကိုမှန်ကန်တဲ့နီလန်းနဲ့ဘက်မလိုက်ဖဲစုံစမ်းပေးဖို့ရုရှားအစိုးရကိုကျွန်မတို့ကတောင်းဆိုခဲ့ပါတယ်ပြစ်မှုကျူးလွန်သူတွေအပြင်အစိုးရဘက်ကအပြစ်ရှိတဲ့သူတွေကိုလည်းအရေးယူရမယ်လို့တောင်းဆိုတာပါကျွန်မတို့ဘက်ကကောင်းကောင်းမွန်မွန်တောင်းဆိုတာကိုရုရှားအာဏာပိုင်ကလက်မခံပါဘူးချမ်းချမ်းလူမျိုးစုလက်နက်ကင်ဖွဲ့ဝင်အများစုပါဝင်တဲ့တနတ်သမား30လောက်ကကျောင်းကိုသိမ်းပြီးလူ1100ကျော်ကိုပြန်ပေးဆွဲခဲ့တာပါအဲ့ဒီအထက်မှာကျောင်းသူကျောင်းသားကလေးငယ်800လောက်ပါဝင်ခဲ့ပါတယ်အများစုကိုအားကစားဆောင်ထဲမှာပြန်ပေးဆွဲခဲ့ပြီး52နာရီလုံးရေနဲ့အစားအစာမပေးဘဲထားခဲ့တာပါအဲ့ဒီအချိန်ရုရှားလုံခြုံရေးအဖွဲ့တွေကအားကစားခမဆောင်တဲ့ကိုဝင်ပြီးပြန်ပေးဆွဲတဲ့သူတွေကိုတိုက်ခိုက်ခဲ့ပါတယ်ကြာခံတွေတည်ဆုံးခဲ့တယ်လို့ယာနဲ့ချီပြီးထိခိုက်ဒဏ်ရာရခဲ့တာပါဒီတည်ဆုံးမှုကြီးကြောင့်လူတော်များများကရုရှားအာဏာပိုင်တွေကိုလည်းတရားစွဲဆိုခဲ့ပါတယ်ကယ်ဆယ်ရေးလုပ်ငန်းလုပ်တဲ့အချိန်မှာသူတို့ရဲ့အခြေခံခွင့်ရေးတွေချိုးဖောက်ခံခဲ့ရတယ်ဆိုပြီးတရားစွဲခဲ့တာပါဥရောပလူအခွင့်ရေးကော်မရှင်ကလည်းဒါကိုထောက်ခံခဲ့ပါတယ် Именно в 13 статье отражено ကျမတို့တောင်းဆိုချက်တွေကဥရောပလူခွင့်ရေးသဘောတူညီချက်အပိုက်73ကိုထင်ထက်တဲ့တောင်းဆိုချက်ပါအကြမ်းဖက်တိုက်ခိုက်မှုကိုမဟန့်တားနိုင်ခဲ့ဘူးလက်နက်ကြီးတွေကိုအကြောင်းပြချက်မခိုင်လုံမဲနဲ့တုံးခဲ့တယ်စိတ်ဆက်ညှိနှိုင်းမှုလက်မခံခဲ့ပဲနဲ့မိလောင်ဘုံတွေတုံးခဲ့လို့လူတွေဒုက္ခရောက်ခဲ့ရတာပါ2006ခုနှစ်ကတတ်ခံခဲ့ရတဲ့ချမ်းချမ်းခွဲထွက်ရေးခေါင်းဆောင်ရှမီလ်ဘာဇီကပြန်ပြီးဆွဲခဲ့တဲ့လက်နက်ကင်အဖွဲ့ကိုအဲ့ဒီအချိန်ကတာဝန်ပေးခဲ့တာဖြစ်ပါတယ်ရှင်